ပြည်တွင်းငြိမ်းချမ်းရေးကမ္ဘာငြိမ်းချမ်းရေးစစ်ပွဲများဆက်နေတဲ့ထူးပြူစာဆိုးတွေကိုစုစည်းထားတဲ့ငြိမ်းချမ်းရေးဒီအပေါင်းလက္ခဏာအမည်ဖြင့်ပတောက်ပွင့်သစ်စာပေအမှုပညာမဂ္ဂဇင်းမိတ်ဆက်ပွဲကိုရန်ကုန်မြို့ပန်းစိုးတန်းရှိစာပေလောက9မှာနိုဝင်ဘာ15ရက်နေ့နေ့လယ်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ဒီပွဲကိုကဗျာဆရာတွေစာရေးဆရာတွေနဲ့စာပေအမှုပညာတိုင်းဝမ်းမှာပုံကူတွေစုံလင်စွာတက်ရောက်ခဲ့ပြီးကဗျာဆရာစာရေးဆရာတွေဖြစ်ကြတဲ့မောင်မိုးသူမောင်ဝင်သားနဲ့တစ္ဆာနီတို့မှအမှားစကားပြောကြားခဲ့ပါတယ်။ပြည်သူလူထုရဲ့ဒုက္ခတောင့်တဲ့ဆန္ဒတွေကိုထင်ဟပေးဖို့ရှင်းဆက်ပြောတယ်။ကျွန်တော်တို့ရေးတာတားတာကျွန်တော်တို့ပြောတာပေါ်တာပြီးပြီမှာကျွန်တော်တို့ကဗျာဆရာတွေကကဗျာရေးကြမယ်။တချင်းရေးဆရာတွေကတချင်းတွေရေးကြမယ်။ကျွန်တော်တို့ဒရင်သမားတွေကလည်းတချင်းတွေရေးကြမယ်။ဒီတိုင်းပြည်မှာကျွန်တော်ညီမရဲ့အတွက်ကျွန်တော်ဆက်ပြီးကြွားရမယ်တန်လေးညာချက်ကျွန်တော်ဒီအပ်တာကတော့ဒီလိုလူချင်းချက်တာဖြစ်နေတဲ့ပုံချေဥပဒေပေါ့အဲ့ဒါလေးကလိုပါတယ်အဲ့ဒါလေးလည်းဒါနိုင်ငံတော်ကနေပြီးတော့ထုတ်ပြန်ပြီဆိုလို့ရှိရင်တော့ဒါအလို့သားတွေကအခုဒီစုစုညီညီနဲ့အမေရမဒါပုံလေးနဲ့ညီတာရဲ့ကျွန်တော်တို့ပြုစုစုတွေဖြစ်ပေါ်လာပါလိမ့်မယ်ကဗျာဆရာတွေကလည်းပတောက်ပွင့်သစ်မဂ္ဂဇင်းမှာဖော်ပြပြီးဖြစ်တဲ့ငញ្ញံရေးကဗျာတွေကိုရွတ်ဆိုခဲ့ကြပါတယ်။ဘယ်နိုင်ငံကမှကိုစားမပြုတဲ့အလံတော်နဲ့ရှင်းသူတွေအချင်းနဲ့အမိုးအားပြန်ရာကအကြီးအကျယ်ဆုံးစစ်ပွဲတစ်ခုသမိုင်းတွေမှာလေဆွေးနွေးပွဲဆိုတာပြစ်တက်လိုက်တာပါပဲ။ကိုတို့ကကောဆောင်မှုလက်လက်တွေလွယ်ဖို့ကမှာမယုံဘူး။ဘယ်သူ့ကိုမှမယုံဘူးလို့တွင်းအောင်ကြီးပေါ်နေရမှာ။ဒီပွဲမှာစာရေးဆရာကိုရွှေအောင်တင့်မှပတောက်ပွင့်သစ်မဂ္ဂဇင်းအက်ဒီတာချုပ်ကဗျာဆရာမောင်စင်းနီထံသို့ဆရာကြီးသခင်ကိုတော်မိုင်းရဲ့ပုံသူပကြီးကားကိုငញ្ញံရေးပကြီးကားအဖြစ်ပေးရခဲ့ပါတယ်။ပတောက်ပွင့်သစ်မဂ္ဂဇင်းကို1992ခုနှစ်မှာစတင်ထုတ်ဝေခဲ့တာဖြစ်ပြီးအကြောင်းမျိုးမျိုးကြောင့်၃ချိန်တိုင်းရနာလိုက်ပြန်လည်ထုတ်ဝေလိုက်ပြီးနှစ်20အတွင်းပတောက်ပွင့်သစ်မဂ္ဂဇင်း40ကျော်ထွက်ရှိခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။